င်္ဂလာပါရှင်။စက်တင်ဘာလ4ရက်ဗုဒ္ဓဘူးနေ့ရက်အသိမဖွေရသတင်းပေါ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးစွာတင်ဆက်ပေးပါကတော့ရုရှားပေါ်အကြီးမားဆုံးဒရုန်းတိုက်ခတ်မှုယူကရိန်းပြုလုပ်တဲ့သတင်းဖြစ်ပါတယ်။တအားပေးစက်ရုံများနဲ့ရှင်နေချက်စက်ရုံတစ်ခုကိုပြစ်မှတ်ထားပြီးယူကရိန်းကရုရှားပေါ်အကြီးမားဆုံးဒရုန်းတိုက်ခတ်မှုလုပ်ဆောင်ခဲ့ခြင်းအတွင်မှာပဲရုရှားတပ်ဖွဲ့များကလည်းယူကရိန်းအရှေ့ပိုင်းမှာအထူးကြားကြတဲ့မြို့တစ်မြို့နဲ့နီးကပ်လာတဲ့အထိရှေ့သို့ခြေတက်ခဲ့ကြောင်းရုရှားတာဝန်ရှိသူများကပြောကြားပါတယ်။ပြည်ရင်ဒရုန်းဆက်မှုလုပ်ငန်းအလင်းမြန်ထွက်ခွာလာနေတဲ့ယူကရိန်းကလည်းရုရှားရဲ့စွမ်းအင်စစ်ဘက်နဲ့တည်ယူပို့ဆောင်ရေးလုပ်ငန်းများကိုပိတ်မှတ်ထားတဲ့တိုက်ခတ်မှုများတိုးမြင့်လှုပ်ဆောင်လာခဲ့ပါတယ်။စက်တင်ဘာ2ရက်တညတွေမှာပင်ယူကရိန်းကပြစ်လွတ်လိုက်တဲ့ဒရုန်း158စင်းကိုလေကြောင်းရန်ကာကွယ်ရေးတပ်ဖွဲ့များကဖျက်ဆီးပစ်ခဲ့ကြောင်းနဲ့အခုကဲ့သို့ဖျက်ဆီးမှုတွင်မြေပြင်ပေါ်ကျရောက်လာခဲ့တဲ့ဒရုန်းအပိုင်းစာများကြောင့်မော်စကိုရေနံချက်စင်ုံတစ်ခုနဲ့ကလျက်ရှိတီဗာဒေတာမှကိုနာကိုဘူတအားပေးစင်ုံမှလည်းမိလာမှုဖြစ်ပေါ်ခဲ့တယ်လို့ရုရှားအရာရှိများကပြောကြားကြောင်းသိရှိရပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့ဗင်နီဇွဲလားသမ္မတမာဒူရိုရဲ့လေယာဉ်အားအမေရိကန်သိမ်းဆည်းတဲ့သတင်းဖြစ်ပါတယ်။ဒိုမီနီကန်သမ္မတနိုင်ငံမှရောက်ရှိနေတဲ့ဗင်နီဇွဲလားသမ္မတမာဒူရိုရဲ့လေယာဉ်ကိုအမေရိကန်နိုင်ငံကသိမ်းဆည်းလိုက်ပြီးအမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်ကိုမောင်းနှင်ယူဆောင်သွားခဲ့တယ်လို့ဆိုပါရယ်။အဲ့ဒီလေယာဉ်ဝယ်ယူမှုဟာဗင်နီဇွဲလားအပေါ်အမေရိကန်ကချမှတ်ထားတဲ့ဒဏ်ခတ်ပိတ်ဆို့မှုကိုချပောက်ခဲ့တယ်လို့အမေရိကန်တရားရေးဌာနကသတင်းလာနေမှပြောပါရယ်။လေယာဉ်သိမ်းဆည်းမှုဟာဇူလိုင်လ28ရက်ရွေးကောက်ပွဲနဲ့ပတ်သက်ပြီးမာဒူရိုအပေါ်မှာပြည်ရင်းပြည်ပဖိအားတွေဆက်လက်မြင့်တက်နေချိန်မှာပေါ်ပေါက်လာခဲ့တာပါ။အဲ့ဒီ Desert Falcon 900 EH MUSR လေယာဉ်ဟာမာဒူရိုနဲ့သူ့ရဲ့စီးပွားဘက်ခရိုနီတွေအသုံးပြုဖို့ဟန်ပြကုမ္ပဏီတစ်ခုကနေတစင်ဒေါ်လာ73သန်းနဲ့ဝယ်ယူပြီးအမေရိကန်ကနေတရားမဝင်ခိုးထုတ်သွားခဲ့တဲ့လေယာဉ်လို့အမေရိကန်ရှင်နေချုပ်မော်ရစ်ဂါဒန်ကပြောပါရယ်ဗင်နီဇွဲလားသမ္မတမာဒူရိုနဲ့သူနဲ့ပတ်သက်ဆက်နွယ်သူတွေအပါအဝင်ဗင်နီဇွဲလားနိုင်ငံရဲ့ရေနံကဏ္ဍဟာတင်းကျပ်ပြင်းထန်တဲ့အမေရိကန်ရဲ့ဒဏ်ခတ်ပိတ်ဆို့မှုကိုအင်ဆိုင်နေရတာပါဒါအပြင်ကျဲမာပီစီသွားတဲ့ရွေးကောက်ပွဲအပေါ်သူ့ရဲ့ကင်တွေဆောင်ရပုံစံလဲနောက်ထပ်ထက်ခက်ပေးဆိုမှုတွေထပ်မံပေါ်ပေါက်လာအောင်မယ်လို့တုံ့တမှုတွေရှိနေကြောင်းသိရပါရဲ့ရှင်။ထပ်မံတင်ဆက်ပေးမှာကတော့တရုတ်နဲ့စင်ကာပူရေတပ်များပူးတွဲစစ်ရေးလေ့ကျင့်တဲ့တွင်ဖြစ်ပါတယ်။တရုတ်ပြည်သူလူမျိုးရေးတပ်မတော်ရေတပ်နဲ့စင်ကာပူနိုင်ငံရေတပ်တို့နှစ်နိုင်ငံပူးတွဲစစ်ရေးလေ့ကျင့်မှုစတင်ခဲ့တယ်လို့တရုတ်နိုင်ငံပိုင်း CCTV ရုပ်သံကစတင်မှာ၂ရက်မှာတွင်ထုတ်ပြန်ခဲ့ပါတယ်။စက်တင်ဘာ1ရက်ကစတင်ခဲ့တဲ့အဲ့ဒီစီရီလေ့ကျင့်မှုဟာစက်တင်ဘာ5ရက်အထိကြာမြင့်မယ်လို့စင်ကာပူကာကွယ်ဝင်ကြီးဌာနကသိရပါဗျ။စီရီလေ့ကျင့်မှုပွဲဖွင့်ပွဲအခမ်းအနားကိုတရုတ်နိုင်ငံတောင်ပိုင်းကွမ်တုံပြည်နယ်စန်ချမ်းမြို့ကရေတပ်စခန်းတစ်ခုမှာတင်းင်းကလေးတွေကကျင်းပခဲ့တာဖြစ်ပြီးတော့အခမ်းအနားကို CCTV ရုပ်သံကပြသခဲ့တယ်လို့လည်းသိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့အစ္စရေးတို့လက်နက်ထောက်ပံ့မှုအချို့ပြည်တွင်းရဲ့ဆိုင်းတဲ့သတင်းဖြစ်ပါတယ်။နိုင်ငံတကာဥပဒေကိုချုပ်ဖောက်နိုင်ခြင်းရှိတဲ့အတွက်အစ္စရေးတို့လက်နက်ထောက်ပံ့မှုအချို့ကိုရစဲလိုက်ကြောင်းပြည်ထောင်အစိုးရကပြောပါရတယ်။အစ္စရေးအနေနဲ့နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေကိုစိုးရွားစွာချုပ်ဖောက်နိုင်ခြင်းရှိတဲ့အတွက်၎င်းအခြေအနေတို့မရောစေရန်အန်ဒီအာစုတင်တာစီကာကွယ်တဲ့အနေနဲ့အခုကဲ့သို့ရတလိုက်ရခြင်းဖြစ်ကြောင်းနိုင်ငံတိုင်းဝင်ကြီးကပြောကြားခဲ့တယ်လို့သတင်းများကဖော်ပြထားပါရတယ်။ဂါဇာရင်၁၇လကြာစစ်ပွဲဖြစ်ပွားမှုကြောင့်လက်နက်တင်ပို့မှုနဲ့ပတ်သက်ပြီးဖိအားပေးခံနေရတဲ့ပြည်တွင်းအစိုးရဟာအစ္စရေးရဲ့ကာလာရှေကျမဟာမိတ်နိုင်ငံများအနက်တနိုင်ငံအပါအဝင်ဖြစ်တယ်လို့လည်းသိရပါရဲ့ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ထိုင်းအစိုးရအဖွဲ့တည်ရွေးချယ်ထားပြီးထိုင်းဘရင်ထောက်ခံချက်ရယူမယ်ဆိုတဲ့သတင်းဖြစ်ပါတယ်။ထိုင်းအစိုးရအဖွဲ့တည်ဝင်ကြီးတွေကိုရွေးချယ်ခဲ့ပြီးဖြစ်ကလာမယ့်သတင်းပတ်မှာထိုင်းဘရင်ရဲ့အတူပြုခွင့်ချက်ရယူဖို့တင်ပြသွားမယ်လို့ထိုင်းဝင်ကြီးချုပ်တဲ့ပိုင်တောင်ထရန်ရှနာဝက်ထရာကစက်တင်ဘာ2ရက်မှာထုတ်ပေါ်ပြောဆိုလိုက်ပါတယ်။အစိုးရအဖွဲ့တွေကိုစက်တင်ဘာလ၄မှာအတည်ပြုမယ်လို့သူမရဲ့ဂျာပြက်အစိုးရမှပါဝင်တဲ့ထိတ်တန်းတာဝန်ရှိသူတွေကလည်းဆိုထားပါတယ်။အစိုးရအဖွဲ့တွေမှာရခင်ပန်နာယီနဲ့နိုင်ငံသားရေးဝန်ကြီးတွေဆက်လက်ပါဝင်မှာဖြစ်ပါတယ်။ဝန်ကြီးနဲ့ဒုတိယဝန်ကြီးအသစ်၁၁ယောက်ကိုအစိုးရအဖွဲ့တွေမှာတွေ့မြင်ရမယ်လို့အမည်မဖော်လိုတဲ့အစိုးရသတင်းရင်းမြစ်တွေကိုကိုးကားပြီးထိုင်းအခြေစိုက်သတင်းဌာနတွေကဖော်ပြထားတယ်လို့သိရပါတယ်ရှင်။ပရိသတ်များရှင်ကျမတို့ရှယ်ကုန်မီဒီယာကနေအရှိလေပိုင်းဒေတာအစ္စရေးနဲ့ဟာမတ်စ်တို့ရဲ့တိုက်ပွဲသတင်းများအပါအဝင်နိုင်ငံတကာရဲ့ထူးခြားဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။